အမျိုးသမီးတွေဟာအမျိုးသားတွေနေသူစွမ်းဆောင်ရည်ရှိကြပြီမယ်လေခွဲခြားဆက်ဆံမှုတွေမြန်မာနိုင်ငံမှာရှိနေစေဖြစ်တယ်လို့မနေ့တုန်းကရန်ကုန်မြို့မှာကျင်းပတဲ့နိုင်ငံတကာအမျိုးသမီးများနေအခမ်းအနားမှာပါဝင်ဟောပြောခဲ့ကြသူတွေကပြောဆိုထားပါတယ်။ BBC ဆိုင်ရာအမျိုးသမီးများနေအခမ်းအနားတွေကိုနေပြည်တော်နဲ့ရန်ကုန်မြို့အပြင်မြန်မာနိုင်ငံနေရာတော်တော်များများမှာကျင်းပခဲ့တဲ့အကြောင်း VOD တင်တော့ကိုစောထက်ကတင်ဆက်ထားပါတယ်။နိုင်ငံတကာအမျိုးသမီးများနေအခမ်းအနားကိုမြန်မာနိုင်ငံအနှံ့မှာပြုလုပ်ခဲ့တာမှာ NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်ကျင်းပရဲ့နေပြည်တော်အခမ်းအနားကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဂျောင်းဆန်းစုကြည်တက်ရောက်မေးခွန်းပြောကြားတာမှာအမျိုးသမီးအခွင့်အရေးပုံမရရှိလာခြင်းဖြင့်နိုင်ငံတကာနိုင်ငံရဲ့လူ့အခွင့်အရေးစံချိန်စံနှုန်းများမြန်မာလာမှာဖြစ်သလိုမျိုးသမီးတို့ရဲ့စွမ်းမကားကိုပုံမတုံးချနိုင်တဲ့အတွက်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုလည်းအထောက်အကူဖြစ်စေမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ရန်ကုန်မြို့တခင်မြပန်းချီမှာကျင်းပရဲ့အခမ်းအနားမှာတက်ရောက်ခေါ်ပြောခဲ့တဲ့စာရေးဆရာမဒေါက်တာတန်မင်းအောင်ကတော့အမျိုးသမီးတို့ကိုပံ့ပိုးကူညီဖို့အတွက်အစိုးရကမြန်မာနိုင်ငံအမျိုးသမီးရေးရာဖွဲ့ချုပ်ကိုဖွဲ့စည်းထားသလိုတခြားအမျိုးသမီးအခွင့်အရေးတွေကိုစောင့်ရပေးနေတဲ့ NGO ဖွဲ့စည်းတွေပါရှိနေပြီဖြစ်ကြောင်းပြောကြားခဲ့ပါတယ်ဒီအမျိုးသမီးတွေရဲ့အခွင့်အရေးကိုကာကွယ်ဖို့ကာကွယ်ဆောင်ရှောက်ဖို့ကိုအမျိုးသမီးအဖွဲ့တွေကနှက်တွက်လုပ်ပြီးတော့မှအကုန်လုံးကတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့မှရွာရွာထဲမှာရှိတဲ့အမျိုးသမီးတွေအကြောင်းမှရှိတဲ့အမျိုးသမီးတွေဒီမိန်းကလေးတို့ပေါ့နော်အကြီးငယ်လက်အရွယ်သုံးပါပေါ့အားလုံးဟာမိန်းကလေးတွေနဲ့ပတ်သက်လိုက်ဘယ်ဟာကဖြစ်ငါတို့အပေါ်မှာအနိုင်ကျင့်တာဘယ်ဟာကဖြစ်တို့အခွင့်အရေးကိုလာပြီးတော့ချိုးဖောက်နေတာเนาะဘယ်ဟာကဖြစ်ဒါအမျိုးသမီးတွေကိုတံပိုးနှိပ်ကြအောင်လုပ်နေတာဆိုတာမျိုးကိုသိနိုင်တဲ့ကိုယ်ပိုင်ညံမျိုးဝေးပြရမှာကျမတို့တခင်မပန်းညံမှာကျမရဲ့အခမ်းအနားမှာတက်ရောက်စကားပြောခဲ့တဲ့နောက်ထပ်စာရေးဆရာညီပူလေးကတော့အမျိုးသမီးတွေပေါ်ခွဲခြားဆက်ဆံခြင်းမပြုသင့်တော့ကြောင်းပြောပါတယ်သူများနဲ့နှိုင်းရှင်တော့ကျွန်တော်တို့ပမာဏငါအမျိုးသမီးတွေကခွဲခြားဆက်ဆံမှုနည်းပါတယ်ဒါပေမဲ့တချို့ဖျားကတော့တခါဒီညားနဲ့ကြော်ပြီးမကတော့အောင်ဆိုတာမျိုးရှိပါသေးတယ်အမျိုးသမီးကရှုံညံ့နေနေနဲ့ခွဲခြားဆက်ဆံမှုအဲ့လိုကန့်လာတယ်ရတော့ပမာပြီမှာရှိနေပါသေးတယ်ဒါတချို့ကတော့ပွင့်လင်းလာပါပြီဖျားရှစ်ခုတဲ့နေရာမှာအဲနင်းနီးကကဖူးလို့ကတော့လို့ရပါတယ်အဲဒါမျိုးလေးတွေတော့ကြံပါသေးတယ်ဒါပေမဲ့ကျွန်တော်ထင်တယ်ဖြည်းဖြည်းချင်းတဖြည်းဖြည်းချင်းတော့ကိုဟာချက်နေတော့မှခွဲခြားဆက်ဆံနေတော့မှခွဲခြားဆက်ဆံနေတဲ့စီဥတည်နေအောင်မြန်မြန်ရောက်အောင်မျိုးကလူခွင့်ဆောင်ရွက်နေတဲ့လူတွေကစူးစမ်းနေကြပါတယ်ရန်ကုန်မြို့မှာကျင်းပရဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ကိုတက်ရောက်လာတဲ့ Smile Education and Diploma Foundation ကချောနေတီလင်းကလည်းအမျိုးသမီးတွေခွဲခြားဆက်ဆံခံရတဲ့အခြေအနေတွေကိုအခုလိုပြောပြခဲ့ပါတယ်။မိဘတွေပေါ့နော်ရှေးရိုးဆိုင်မိဘတွေဒီကောင်မလေးအရွှေရောက်သွားပြီဆိုလို့ရှိရင်ဒီကောင်မလေးအိမ်နောက်ပြုလိုက်။ဒီအဲ့လိုမျိုးနဲ့တို့ရဲ့စိတ်ဓာတ်တွေကလည်းဒီမှာပဲနှိမ့်မြုပ်သွားပြီးတော့တို့သားသမီးတွေလည်းတို့ဘာမှမတင်ပေးနိုင်တော့နောက်ပိုင်းမျိုးသားတွေမှလည်းအဲ့လိုမျိုးဖြစ်လာပြီးတော့တခုခုဆိုကြောက်နေမှရှက်နေမှပေါ့နော်။ကိုလွတ်လွတ်လပ်သွားလို့ရဆိုတာလွတ်လွတ်လပ်တင်ရဆိုလည်းဘာမှမပြီးတော့ပြည်ပဆိုင်ရာအမျိုးသမီးများ၏အခမ်းအနားမှာနမဲကြီးစာရေးဆရာတွေအမျိုးသမီးအခွင့်အရေးတက်ကြွလှုပ်ရှားဆောင်ရွက်သူတွေတက်ရောက်ဟောပြောခဲ့သလိုငညာရေးတည်ထောင်ရှင်ကိုမွန်းအောင်ကလည်းတည်သက်ခြင်းများနဲ့ဖြိုပြခဲ့ပါတယ် APB နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းမြန်မာနိုင်ငံကလည်းပြည်ပဆိုင်ရာအမျိုးသမီးများ၏ထိမ့်မတ်အဖြစ်နဲ့နိုင်ငံရေးအကြောင်းမြန်မာနိုင်ငံအကျဉ်းသားကိုတည်တည်မှာဖမ်းဆီးထိန်းသိမ်းခံကြရတဲ့အမျိုးသမီးတွေရဲ့အတွေ့အကြုံတွေအကြောင်းစူးစီးထားတဲ့အစီရင်ခံစာတစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်လာမယ့်သတင်းပတ်ကုန်ပိုင်းမှာလည်းအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ကိုမြန်မာနိုင်ငံအတွင်းမှာဆက်လက်ကျင်းပကြမယ့်အစီအစဉ်တွေလည်းရှိနေပါတယ်ခင်ဗျာ